အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ကျွန်တော်ဖတ်ပြပေးမှာကတော့ဆရာကြီးတက္ကသိုလ်ဘုံနိုင်၏မျက်ရည်လောကများ၏ဟိုမာဘက်ဆိုတဲ့ဝိတ္ထုရဲ့အပိုင်းနှစ်ကိုဖတ်ပြပေးမှာဖြစ်ပါတယ်အားလုံးပဲနားဆင်ပေးကြပါအောင်ခင်ဗျာပိတ်ထားသောခြံတကားပေါ်မေးစိလေးကိုကြောအောင်ခြေပြားထောက်၍ပြလက်မလေးကခေါ်သည်ဖွားဖွားရေအန်တီတင့်တင့်ရေအိမ်စီမထူးတန်ပေါ်မလားပြလက်မလေးသူ့အတန်ဆာဆာချိုချိုလေးနဲ့ဆက်ခေါ်သည်ဖွားဖွားတုံရေအန်တီတင့်တင့်ရေအတန်ကြာမမေးတန်ပေါ်လာ၏ဟေးဘသူတုံးတမိပါနှင်းမြဆန်တာဟေးနှင်းလားခဏခဏနေနေမြဆန်တာလပ်ပသောနာမည်လေးကိုကျွန်တော်စသိရသည်နေမြဆန်တာကကျွန်တော်ပဲလှည့်ကြည့်သည်မြင်လားသူတို့ကစီကံကြည့်တယ်ခြံတကားအမြဲပိတ်ထားတယ်နင်းတယောက်တည်းဆိုတကားဖွင့်ပေးမှာမဟုတ်ဘူးဒါကြောင့်ငါလိုက်ပို့ပေးတာအေးဒါထက်နေနာမည်ဘယ်လိုခေါ်လဲနိုင်မောင်နိုင်ပေါ့ဟုတ်လားမောင်နိုင်လည်းမဟုတ်ဘူးကိုနိုင်လည်းမဟုတ်ဘူးနိုင်တလုံးတည်းတလုံးတည်းစန်းသားပဲတို့နာမည်ကနှင်းမြစန်းသားနှင်းလို့တလုံးတည်းနော်အဲနိုင်ကခေါ်နိုင်တယ်အိမ်တွင်းမှမိမရွယ်တူထွက်လာသည်မျက်မှန်နဲ့အဖွားကြီးတူကအိမ်ပေါက်ဝမှရက်ကြည့်နေသည်အန်တီတင့်တင့်ဆိုသည်မှာယခုထွက်လာသောမိမရွယ်ပင်ဖြစ်ရမည်။အော်အန်တီတင့်တင့်ဆိုသည်ရှိသေးကြောင့်မိမေကလည်းပြောပြဘူးလေသာ။အန်တီတင့်တင့်ကယူလာခဲ့သောတော့တန်နှင့်တော့ဖွင့်၍ခြံတကားဖွင့်ပေသည်။နှင်းမြဆန္ဒကိုအာယုံပြုထားရာမှအန်တီတင့်တင့်ကကျွန်တော်ဘက်တစ်ချက်ကြည့်သည်။အမှတ်မထင်ပါတခဏပါကျွန်တော်ယင်မှာပြေလျန်လာသည်ဝန်တာတကဲ့သို့လည်းဖြစ်သည်စိုနှင်း၍ငိုခြင်းတကဲ့သို့လည်းဖြစ်လာသည်အန်ဒီတင့်တင့်ကချောမောသောမိမရွယ်တူကျွန်တော်မိမနှင့်တူလာသောချောမောသည့်မိမရွယ်တူနှင်းမြဆန္ဒနှင့်ကျွန်တော်ကအန်ဒီတင့်တင့်နောက်မှလိုက်၍အိမ်တွင်းသို့ဝင်ခဲ့သည်အဖွားကြီးကကလထိုင်အိုတလုံးတွင်ထိုင်နေပေပြီ။နှင်းမြဆန္ဒနှင့်အန်တီတင့်တင့်တို့လည်းထိုင်ကြသည်။ကျွန်တော်သာမထိုင်ရဲ။ထိုင်လေးနိုင်။နှင်းမြဆန္ဒကနူးညံ့ချိုသာစွာပြောသည်။မျက်နှာလေးကလည်းအာပေပြုံးလေးကိုစောင်းထားသည်။နှင်းမြဆန္ဒနှင့်ရှင်လျက်ရှိသောကလထိုင်တွင်ဖြင်းညင်းစွာကျွန်တော်ဝင်ထိုင်သည်။အဖွားကြီးကကျွန်တော်ကိုမရေမပြုံးပဲစိုက်ကြည့်နေပြီးမှမေးသည်သူဘသူလဲနှင်းမြဆန္ဒသူ့နာမည်ကနိုင်နဲ့ဖွားဖွားသူမော်လမြိုင်ကတောင်လာခဲ့ရတာအဝေးကြီးကလာခဲ့ရတာအော်နိုင်ပြောပြလေပြောပြလေနှင်းမြဆန္ဒကအပေပြုံးလေးနှင့်တိုက်တွန်းနေသည်ဟုတ်ကဲ့ကျွန်တော်ပြောပြရပါမည်တကယ်တော့လဲကျွန်တော်မှာများများပြောเสียမှာရှိပါအတန်ကိုအတီငိမ့်ဆုံးထားပြီးကျွန်တော်ကကြီးညာရသည်ကျွန်တော်နာမည်နိုင်ပါမေမေဒေါ်သိမ့်မြတ်ရဲ့သားပါဘသူစီကမှအတန်မလားအင်ကြီးတစ်ခုလုံးသည်တဘာဝမကြစွာတိတ်ဆိတ်သွားသည်တိတ်ဆိတ်ခြင်းကိုအဖွားကြီးအတန်ကဖြိုခွင်းလိုက်သည်ဟင်နင်ကမိသိမ့်မြတ်သားဟုတ်လားအဖွားကြီးအတန်ကမားနေသည်ကျွန်တော်မေမေဤနာမည်ရှိတွင်မိတက်ခေါ်လိုက်ပုံကလည်းကျင်ကျင်နာနာမရှိလားဟုတ်ပါတယ်ကျွန်တော်မေမေဒေါ်သိမ့်မြတ်ရဲ့သားပါအဖွားကြီးမျက်နှာတွင်မေပြုံးတပြုံးပေါ်လာသည်ကောင်းပြီမ
ပီတင်မြတ်သားကတို့အိမ်ဘာလာလုပ်တယ်လဲအန်တီတင်တင်ထံမှအိုးအမေဟုတတိပေးတန်ထွက်လာသည်ကျွန်တော်ကအိတ်အတွင်းမှစာရေးလေးကိုယူပြီးနေရာမှထရွေအဖွားကြီးကိုယူသေးစွာပေးသည်အဖွားကြီးကညနေထားတင်တင်နှင့်ပင်စာကိုလမ်းယူသည်အဖွားကြီးစာဖတ်နေသည်ကိုရင်မှထိတ်ရင် ကျွန်တော်ကငေးကြည့်နေသည်ဖြူဝင်းဆိုသောအဖွားကြီးမျက်နှာသည်တဖြည်းဖြည်းညှိုးလာနေ၏ထို့နောက်ပြိုတော့မည့်မိုးပမာမဲလာ၏စာဆုံးသောခါ၌အဖွားကြီး၏လက်များသည်ပေါင်စီသို့ကျလာသည်စာရွက်သည်လည်းလက်မှနေ၍ကျမ်းပြင်စီကျသွား၏အဖွားကြီးကလွတ်ကျသွားသောစာရွက်ကို ကောက်ယူရန်မကြိုးစားဘာမျှလည်းမလုပ်ဘာမှလည်းမပြောကြောက်ရွံ့ကြည့်ကဲ့သို့ငြိမ့်ထိုင်နေသည်စောစောကညိုမဲသွားသောမျက်နှာသည်သာယခုတွေးဆုပ်တကဲ့သို့ဖြူရောနေ၏ကျမ်းမြင်ကစာရွက်ကိုအန်တီတင်းတင်းကကောက်ယူဖတ်နေ၏အင်းခုမိသိမြက်ကောအဖွားကြီးကကျွန်တော်ကိုမေးဟန်ထက်သူ့ဘာသာ ပြောဟန်ပေါ်နေသည်ခုမိသိမြက်မိမလေးမကြီးတေဝီပေါ့ဟုတ်လားကျွန်တော်ကဘာမှမဖြေဖြေစရာလဲမလိုဟုထင်သည်တော်တဲ့ရက်ကတော့တိတ်တော်တယ်မိဘကိုပုံကန်သွားပြီးမှလင်းလဲတေကိုလဲတေမှတားကိုတို့စီလွတ်လိုက်တယ်ကောင်းမကောင်းမဒီမှာဟိတ်တငယ်ကျွန်တော်ရင်တွင်းမှ စုကနေခန်းစားရသည်ဤဒီမှာကျွန်တော့်ဖော်ဖွာကျွန်တော်အာကိုတကြီးနှင့်လာခဲ့သောဖော်ဖွာကျိုးစိုးပုံကစိန်ကားလှ၏ငါမြေဟုမခေါ်ဟေ့တငယ်မင်းကတို့မြေးလို့တို့ဘလို့ယုံရမှာလဲဒါရီဖြစ်ခဲ့တယ်ဆိုတာလဲအမှန်တွေပဲလို့ဘလို့ယုံရမှာလဲမင်းတို့ဘသူကတို့ကိုအလိန်ခိုင်းလိုက်တယ်လဲ ကျွန်တော်မျက်နာများမှာထူပူရှိန်ဖိန်သွားသည်ဆက်ချင်းနှင့်ဝန်းနေချင်းရောလျက်ကျွန်တော်နှုတ်မှဘာစကားမှမထွက်နိုင်မမေဒီမှာညီမလေးစာပါသားပဲလက်ရေးကညီမလေးလက်ရေးအန်တီတင်းတင်းကဝင်းဖြေသည်ကိုအဖွားကြီးကလက်မခံပဲလက်ကပြ၏တိတ်ဆန်းတင်းတင်းညီကလက်ရေးဝိဇ္ဇာပါတကူလား ဒီစာမျိုးတက်တည်တဲ့ဘသူမဆိုဝင်းရေးလို့ရတယ်။မာနာကြီးတဲ့မိတင်းမြတ်ဆိုတာကလည်းဒီလိုဒူးထောက်ညံ့ခံမလား။ဒါပေမဲ့မေမေ၊ तू ၊ तू သိကာနီရေးသွားရှာတာ။ तू သိပြီလို့ညီကိုဘသူပြောတယ်လဲ။အဖွားကြီးကကျွန်တော့်ပဲလှည့်ပြန်၏။ငါမေးတာကိုဖြေစမ်း။ကျွန်တော်မဖြေတဲ့ ဖြေစရာလဲမရှိနေမြဆန္ဒကဝင်ပြောသည်သူမလိမ်ဘူးဖွားဖွားလိမ်တဲ့လူဆိုဖွားဖွားတို့အိမ်ကိုတိရမှာပေါ့သူမသိဘူးဒေါက်တာကုရှင်နီတို့နေနေတဲ့အိမ်ကိုအရင်သွားတာအဲ့ဒီမှာမတွေ့လို့နင်းတို့အိမ်ဝင်းစုံစမ်းလို့နင်းလိုက်ပို့တာသူကကြောင်းသားလေးပါအစ်စ်ပါသူမလိမ်ဘူးတိတ်ဆန်းနေမြဆန္ဒ နေကငါမမေးဘူးလေဟေ့တငယ်ဖြေစမ်းမင်းကိုဘသူကလိန်ခိုင်းလိုက်တယ်လဲကျွန်တော်ကငိုက်ထားသောခေါင်းကိုမော့လိုက်သည်တော်လောက်ပြေထင်ပါသည်ဇလန်းလေးပြီးခဲ့ပြီထင်သည်အဖွားကြီးကိုကြည့်ပြီးတီကြီးစွာပြောမိသည်ကျွန်တော်ဘသူမှမလိန်ခိုင်းဘူးဘာဖြစ်လို့လဲဆိုတော့ဒီလောကမှာ ကျွန်တော်လိန်ခိုင်းနိုင်တဲ့လူမရှိဘူး။ဘာဖြစ်လို့လဲဆိုတော့လိန်နာကိုကျွန်တော်မကြိုက်ဘူး။ကျွန်တော်မေမေလည်းမကြိုက်ဘူး။မေမေကတစ္ဆာလို့ခေါ်တယ်။တစ္ဆာရှိရင်ဘာကူမှကြောက်ဖို့မလိုဘူးတဲ့။မေမေအကြောင်းပြောတော့ကျွန်တော်ရင်ပြန်ဆိုလာခဲ့သည်။မျက်ရည်များလည်းဆိုလာသည်။ကျွန်တော်မကြောက်ပါဘူး။ ဘာကူမှမကြောက်ပါဘူး။ကျွန်တော်အခု
မမေစကားကိုနားထောင်တာမမေတေကာနီပေးသွားတဲ့အမိန့်ကိုကျွန်တော်နားထောင်တာခုတော့ပေးသွားပါပြီကျွန်တော်ကနေရာမှထားသည်မမျော်လင့်မဲကျွန်တော်ကိုဆွဲထားသူကအန်တီတင်းတင်းကလေးရဲ့နေပါဦးအန်တီပြောဦးမယ်အန်တီတင်းတင်းဤညလုံးတွေတွင်ညရည်တွေဝဲနေသည် ညရည်ဝဲလျက်ကကျွန်တော်ကိုချော့မော့သည့်ဟန်အန်တီတင်းတင်းကပြုံးပြနေရှာသည်။"အိုးနင်းမြဆန္ဒကအလန်တကြားလေးအော်သည်။သူ့လက်ညှိုးလေးကလည်းအန်တီတင်းတင်းမျက်နှာကိုထိုးပြထား၏။""ပချိုင်လေးအန်တီတင်းတင်းမျက်နှာမှာပချိုင်လေးနှစ်ခုရှိတယ်။သူ့မှလည်းရှိတယ်။နင်းတွေ့တယ်။နိုင်ပြုံးစမ်း"အန်တီတင်းတင်းကိုပြုံးပြလိုက်စမ်းပါအန်တီတင်းတင်းဤမျက်နှာကိုကျွန်တော်ကြည့်သည်ပချိုင်လေးနှစ်ခုကိုကျွန်တော်တွေ့ရသည်အော်အန်တီတင်းတင်းမျက်နှာကကြည့်လေလေမေမေမျက်နှာနဲ့ဒူးလာလေလေနင်းမြဆန္ဒခိုင်းရတော့မဟုတ်ပါကျင်နာတော့မေမေနဲ့တူသည့်ညရည်ဝဲနေသူဤမျိုးသမီးကိုကျွန်တော်နှုတ်ဆက်ရမည်" ပြုံးရွေသာပင်ကျွန်တော်နှုတ်ဆက်ရမည်ကျွန်တော်မျက်လုံးများတွင်ညရည်တွေရှမ်းနေပြီဖြစ်ကြောင်းကျွန်တော်သိသည်ရှင်ပါစေရှင်ကျင်၍ရှင်သည်ကိုကျွန်တော်မတားနိုင်ပါပါပင်စီစီးကြခြင်းလဲကြပါဖြစ်သည်နီအိုညရည်ဝိုင်းလျက်နောက်ဆုံးဖြစ်သောအပြုံးပြုံးပြနေသောမမေကိုဒီလိုပင်ကျွန်တော် ပြန်ပြုံးရခဲ့ဘူးသည်မဟုတ်ပါလောညရည်ဝဲသောအန်တီတင်းတင်းကိုကျွန်တော်ပြုံး၍နှုတ်ဆက်သည်အန်တီတင်းတင်းဤလက်နှစ်ဖက်ကကျွန်တော်ပခုံးပေါ်ကျလာသည်သူ့မျက်နှာလှလှကကျွန်တော်မျက်နှာပေါ်စီမိုးလျက်ကြည့်နေသည်နောက်တစ်ခဏ၌အန်တီတင်းတင်းသည်ကျမ်းမြင်ပေါ်သို့ဒူးထောက်ထိုင်ကျသွားသည်သူ့ကိုယ်လေးချိန်ကြောင့် ကျွန်တော်လဲကျမ်းမြင်ပေါ်သို့ထိုင်ကြသည်ကျွန်တော်ကိုပွေဖက်ပြီးအန်တီတင်းတင်းငိုနေသည်အန်တီတင်းတင်းငိုတော့ကျွန်တော်ပါရောငိုနေမိပါကောတင်းတင်းညီရဘာဖြစ်ရတာလဲအဖွားကြီးကအနီးတွင်မမလာရက်ပြီးအန်တီတင်းတင်းနဲ့ကျွန်တော်ကိုငုံကြည့်နေသည်ကျွန်တော်ကိုတင်းအောင်ပွေဖက်ရင်ကျွန်တော်မျက်နှာနဲ့သူ့မျက်နှာကိုကတ်ထားလျက် အန်တီတင်းတင်းကအဖွားကြီးကိုမော်ကြည့်နေသည်ကျွန်တော်ကလည်းအန်တီတင်းတင်းကိုပြန်ဖက်ရင်းကအဖွားကြီးကိုအန်တီတင်းတင်းနီးတူပြန်မော်ကြည့်နေမိ၏ကျမ်းမြင်သို့ကျွန်တော်ကထိုင်းကျသွားစဉ်ကျွန်တော်လွယ်ဤဒီလဲပခုံးမှပြုတ်ကျသွားသည်ကျွန်တော်ပိုက်ထားသောဂရီဘာပိတ်နှင့်လိတ်ထားသောအလိတ်လဲကျမ်းမြင်သို့လွတ်ကျခဲ့သည် အဖွားကြီးကကျွန်တော်တို့စီမှမျက်စိလွဲပြီးကျွန်တော်ပစ္စည်းလေးတွေစီကြည့်သည်ခဏတွင်အဖွားကြီးလည်းကျမ်းမြင်သို့ဒူးထောက်ထိုင်ချလိုက်၏သူကခြိထားသောကျိုးစာတို့ကိုကျင်လေတွက်လက်စွာနှင့်ဖြေ၍ဂရီပါဇကိုခွာသည်အတွင်းမှရွှေရောင်ရင့်ရင့်ပတ္တလားဇံများပေါ်လာသည်အဖွားကြီးက တွက်လက်စွာဖြင့်ဘဲဆုံးမှပတ္တလားဇံများကြီး၏ကြောဘက်အသားကိုကြည့်သည်၃အနီရောင်ဖြင့်ရေးထားသည့်တလုံးထဲသောစလုံးကပေါ်လာသည်၃ကျမ်းမြင်၌ထိုင်ရင်းအဖွားကြီးကမတုံမလုံရှိနေသည်ခဏကြာတွင်ကအဖွားကြီးထံမှဘာတမ်းမျှထွက်မလာတော့လဲသူ့ကိုယ်က လှုပ်နေသည်ကျွန်တော်ကကို့အဖြစ်ကိုမေ့ပြီးဖွားကြီးကိုကြည့်နေမိသည်နင်းမြဆန္ဒကလည်းကျွန်တော်အနီး၌ဝင်ထိုင်လိုက်ပြီးကျွန်တော်လက်ကိုသူ့လက်ကလေးနှင့်ကန်၍တူတူပြော၏ဖွားကြီးငိုနေတယ်နင်းမြဆန္ဒကျွန်တော်နှင့်အန်တီတင်းတင်းတို့သည်တအူးလက်တွေတအူးဆုပ်ကန်ရင်းကဖွားကြီးကိုကြောင်းကြည့်နေမိကြသည်ဖွားကြီးအတန်က
သမီးမရဲ့အပိသက်ကြတော့ညီကဒီပစ္စည်းငါစီပြန်ဖို့ရပေါ့ဖဖွားကြီးကကိုပါသားကိုတအူးတဲစကားပြောနေ၏ညီတစ္ဆာကြီးတယ်အိမ်ကဘာပစ္စည်းမှအဖို့တန်ယူမသွားဘူးအဝတ်တထဲကိုတစ်ခုနဲ့ဆင်းသွားတယ်ဒီပစ္စည်းကိုပဲညီယူသွားတယ်ညီစိတ်ကူးရင်နဲ့ ဖဖွားကြီးအတန်၌စိုးနှင့်နာကျင်မှုပေါ်လွှင်းနေ၏ညီကခုလဲစိတ်ကူးရင်ရင်နဲ့လှုပ်လိုက်ပြန်ပြီပေါ့ညီတို့ပြန်မလာဘူးမာနာခဲမှရဲ့ဒီပစ္စည်းတော့ပြန်ပို့လိုက်တယ်ပြီးတော့ညီသားငါမြေးလေးကိုလည်းငါစီလွတ်လိုက်တယ်ပေါ့ညီတက်နိုင်တယ်ဖဖွားကြီးကကျွန်တော်ဘက်သို့လှည့်လိုက်သည် မင်းကငါမြေးဆိုတော့ဒါကိုတီးတက်သလားကျွန်တော်ခေါင်းညိတ်ပြမေး၏တင့်တင့်လိုက်ခဲ့စမ်းဖဖွားကြီးကအန်တီတင့်တင့်ကိုခေါ်ပြီးအိမ်တွင်းသို့ဝင်သွား၏နေမြဆန္ဒာကကျွန်တော်ကိုတူတူကလေးပြော၏နိုင်အားမငယ်နဲ့နော်သူကခုနေကနိုင်ကိုငါမြေးလို့ခေါ်သွားပြီကျွန်တော်က ကောင်းငိတ်ပြမိသည်ဘာကြောင့်မသိယခုကျွန်တော်ရင်ကတည်ငြိမ်နေသည်ဖဖွားကြီးနှင့်အန်တီတင့်တင့်တို့ကခန်းချားလှပသည့်ကျွန်းသားပတ်တလာအိမ်ကြီးတစ်ခုကိုမရွေယူလာကြသည်ပတ်တလာဇံများကိုပတ်တလာအိမ်၌ဖဖွားကြီးပင်ကျင်လေစွာတက်စင်ခင်သည်အားလုံးပြီးမှလက်ခက်လေးနှစ်ခုကိုကျွန်တော်အားပေးသည် ပတ္တလနောက်၌ကျွန်တော်ကကြကြနာနာတင်မြင်ခွေထိုင်သည်လက်နွေးအောင်ခိတအတန်ဆန်းပြီးမှကျွန်တော်ကမေးသည်ကျွန်တော်ဘာတိရမလဲဖွားဖွားစိုက်တာတိပါကျွန်တော်မိမိအကြိုက်ဆုံးတခြင်းကိုတီးပြမယ်နော်ဟေမာဝေစားဆိုတဲ့ပတ်ပြုတ်ကလေးမင်းကြီးကတော်ခင်ဆောင်ရေးတာတဲ့တောင်ကြီးမြို့ကိုလွမ်းတိုင်း မေမေစူတီးပြတယ်ကျွန်တော်ကပက်ပြုတ်ကန်ကိုစတီသည်စီးနှင့်ဝါကိုကင်လျက်ဖဖွားကြီးကကျွန်တော်အနီးတွင်ထိုင်းနေသည် စင်းနှင့်ဝါကင်ပြီးဖဖွားကြီးကဟုတ်တိပတ်တိလိုက်ဆိုနေသည်ဖဖွားကြီးအတန်မှာမကြည်လင်တော့ပါတို့ရတွင်စီးဝါနိုင်ပြီးအဆူပိုင်တော့ကြောင့်နားထောင်ကောင်းသည်ဖဖွားကြီးစိုးနေဟန်ကလည်းခံစားချက်အပြည့်ရှိနေသည်ကျွန်တော်ကအားလုံးကိုမေ့သွားသည်စိုးရင်ရသောအချိန်များပူဆွေးရသောအခါများပင်ပန်းရသောအခါများ နေရစ်ပြီပန်းခါကတန်တာညင်ချစ်တင်ခေါ်တာငှက်မောင်းနံတွင်လေးကျော်နေညိုချမ်းတိုင်နံ Thank you.
水皮肉片。哦，是苦。这诺古人古嘞，水皮肉片乎可难味咯。好的，爸爸记住印地嘞。这诺伊大南薄面撇开来味咯。这诺什么？小毛刀点点熟的，这诺耳朵。喇叭刀别烂麻利，你们三拿肉过经验。这诺你得送白骨，这诺个。进入大亚洲地理这片呢，这青谷松得比，这那个拉开肋骨恰恰来的。如今那屋个年龄加大嘞，你们三那个拉口里提比二百倍伊。这那拉得拍个，婆婆子拉得拍个，手干拉的。婆婆子，这青木树拉加维，哎，这米多个嘞个，这里呢加维田野。哭了，婆婆变瘦没呗？阿爷爷，六个爷爷，婆婆子娘哪个？小弟爷只能见面的。小弟爷病，只能娘老妈娘爷的包空出家来。弟娘爷包里这边个只能没地吧？只能拿人哦，自家的老阿白天在哪里？六个爷。哦，好的，好多呗。这那个地缘不好，离这呀，远呀米地缘不好，不好多。这那个六个里。那先别给家里，这屋里要全是人物，记住名字的嘛的个名。那我拉妹，把你当过来，扫描那先别家帮我个名。